ကိုယ်တိုင်ကံကောင်းမြုံနဲ့နောက်ကံကောမောင်လေတော့ရကြောင့်ပဒါနနာရကဆရာတော်ကျေးဇူးတော်ရှင်အကမ္မကမ္မထာနာစရိယမောင်လေဆရာတော်ဖျားကြီးအကိုးစင်မှန်ကောမောင်လေတော့ရတမရည်တာတမယုံကြီးပါပဲ၃ရက်၉လနှစ်ခုနှစ်နေ့နှစ်နာရီချင်းဟောကြားဆုံးမတော်မူတော့ဥက္ကုဏရတိကြီးနဲ့ ရဟန္တာတရားရဟန္တာသံဃာရဟန္တာမိပါဆရာသမားတို့အာယောသိမြတ်လို့လဲဆုံးမွေးရှိခုပူဇော်ပူမြော်မှလည်းရောက်တော်ကြသောပူဇော်တာပလာမဆွေရနာတရားပညာဝရိယတို့ကြောင့်မြို့တော်အလိုရှိတောင်းတာအသော
အတိတ်အကြောင်းချေးရ၅ပါးကိုဖော်ပြပါဝိသသင်္ခါရတဏှာဥပါဒံဘဝဝဲ့အနေနဲ့ဘဝတည်းတွင်မလားကိလေသာဝိနေကမ္မဝါကိုပိုင်ချာပြီးတော့ထောက်ပြပါဝိသသင်္ခါရဥပါဒံကိလေသာဥပါဒံကိလေသာဝိနေဘဝကမ္မဝါဗျာကိလေသာဝိနေကမ္မဝါကိုအချင်းရအနေနဲ့ဘယ်အချင်းရတည်းတွင်မလားအတိတ်အကြောင်းအခြေရာ၅ပါးဆိုတာဘာပါခေါ်တာလဲဝိသသင်္ခါရတဏှာဥပါဒံဘဝဗျာအဝိသသင်္ခါရတဏှာဥပါဒံဘဝအတ္တရှာဖို့တော့ဘာတ္တရှာလဲသမုဒယသင်္ခါရဗျာအကွဲ့နည်းနည်းပဲဝက်မှာလဲသိက္ခာပါဗျာပိဿုပ္ပအကြောင်းအခြေရာ၅ပါးခေါ်ပြပါတဏှာဥပါဒံဘဝဥစ္စာသင်္ခါရဝဲ့အနေနဲ့ဘဝတည်းတွဲမှလဲကိလေသာဝိနေကမ္မဝါဗျာကိလေသာဝိနေကမ္မဝါကိုပိုင်ချာပြီးတော့ထောက်ပြပါတဏှာဥပါဒံဝိသသကိလေသာဥပါဒံဘဝနေသင်္ခါရကမ္မဝါဗျာကိလေသာဝိနေကမ္မဝါကိုအချင်းရအနေနဲ့ဘယ်အချင်းရတည်းတွဲမှလဲပိဿုပ္ပအကြောင်းအခြေရာ၅ပါးစလားဘာဘာခေါ်တာလဲသေနာဥပါဒံဘဝဝိသသင်္ခါရပါဗျာသေနာဥပါဒံဘဝဥစ္စာသင်္ခါရသစ္စာဘောတော့ဘာသစ္စာလဲသမုဒယသစ္စာပါဗျာအကွဲ့နေနဲ့ပဲကွဲ့မှာသုံးကွဲ့မှာပါဗျာသုံးကွဲ့ကသမုဒယသစ္စာတဲကွဲ့ကသမုဒယသစ္စာအခေါ်မတူဘူးလားဘာလဲဗျာအခေါ်တူညသလားအတိတ်နဲ့ပိဿုပ္ပံမချမ်းသာဘူးလားချမ်းသာပါရဲ့ဗျာအတိတ်ဆိုတော့လွန်ခဲ့ပြီအသုံးချလို့ရပါမလားမရပါဘူးဗျာအတိတ်ကသမုဒိယသစ္စာဘလို့ဦးရှိတယ်ဝိသုဒ္ဓိပါရဲ့ဗျာပိဿုပ္ပံသမုဒိယသစ္စာဘလို့ဦးရှိတယ်ချမ်းသာဝိသုဒ္ဓိပါရဲ့ဗျာအင်းချားသိပုံမလို့ဘူးလားသုံးပါရဲ့ဗျာပိဿုပ္ပံအကျိုးအခြေရာ၅ပါးဖော်ပြပါဝိညာဏသနာဖတ်တာဝေရဏဝဲ့အနေနဲ့ဘဝတည်းတွေ့မှာလေဝိပါကဝုပါမယဝိပါကဝဲ့ဆိုတာဘာဘာခေါ်တာလဲဝိညာဏယုခရယနာဖတ်တာဝေရဏပါဗျာဝိညာဏသနာဖတ်တာဝေရဏအခြေရာအနေနဲ့ဘယ်ချင်းရတည်းတွေ့မှာလဲသုဝန္တုတိယမဟာပါဗျာပိဿုပ္ပံအကျိုးအခြေရာ၅ပါးဆိုတာဘာဘာခေါ်တာလဲဝိညာဏသနာဖတ်တဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်သာပါရဲ့ဗျာခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာသုံးပါးသစ္စာပါဗျာအကွဲ့နေနေပဲကွဲ့မှာသိက္ခာပါဗျာအနာကအကျိုးအခြေရာ၅ပါးပေါ်ပြပါဝိညာဏသနာဖတ်တာဝေဒနာဝဲ့အနေနဲ့ဘဝတည်းတွေ့မှာလဲဝိပါကဝဲ့ဆိုတာဘာဘာခေါ်တာလဲဝိညာဏယုတ်ခရယနာဖတ်တာဝေဒနာပါဗျာဝိညာဏသနာဖတ်တာဝေဒနာအခြေရာအနေနဲ့ဘယ်ချင်းအတည်းတွေ့မှာလဲအနာကအကျိုးအခြေရာ၅ပါးဆိုတာဘာဘာခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ရပါတယ်ဗျာခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာဒုက္ခသစ္စာပါဗျာဒုက္ခသစ္စာဆိုတာဘယ်သဘောခေါ်တာလဲသောတ္တောသုခိယေမူ
ေပြေပါတိသံဒုက္ခပါပါဘုရားအကွက်နဲ့ပဲကွက်မှာဒီကွက်ပါပါဘုရား၄ကွက်ကဒုက္ခသစ္စာ၄ကွက်ကဒုက္ခသစ္စာအခေါ်မတူဘူးလားတူပါတယ်ဘုရားအခေါ်တူညာဆိုတဲ့ပိဿုပံနဲ့အနာကအမချာနာဘူးနော်အနာပါတယ်ဘုရားအနာကရောက်ပြီနော်မရောက်သေးပါဘူးဘုရားမရောက်ဖြင့်အသုံးချလို့ရရပါမယ်မရောက်ပါဘူးဘုရားအခုရောက်ဆက်ဖယ်ကွက်မှာလားရိစ္ဆသမုပ္ပံအားဖြင့်အကွက်ဖန်တဲ့ကွက်ရှိရေဝဲရှိပါရဲ့ဗျာ။ဒါကွက်လင်ဖန်တဲ့ပါ။မှန်ပါပါဗျာ။ငါလေးဒီဤရှိသွေကိုအဲ့ရဲ့ဉာဏ်ကြီးတဲ့အတိသံသာမလူကြောင့်ဒီဘူလာနဗျာ။ဝိသနိတနာသစ္စာနခုဘူရာသစ္စာဒုက္ခသစ္စာဘူရာသစ္စာသဝကကမ္မဝဝိပါကဝပြိရိတဝဘယ်နှပါလဲ၃ပါးပါဗျာကမ္မဝဘယ်နှပါလဲ၃ပါးပါဗျာဝိပါကဝဘယ်နှပါလဲ၃ပါးပါဗျာပြိရိတဝ၃ပါးကိုဖော်ပြမှာဝိသမေနာဥပါယနာဗျာသစ္စာ၄ပါးကိုမသိတာဝိသပါဗျာခန္ဓာ၅ပါးကိုမသိတာအာရဏ12ပါးကိုမသိတာဝိသပါဗျာဓာတ်18ပါးကိုမသိတာဝိသပါဗျာသစ္စာ3ပါးတရားတော်ကိုမသိတာဝိသပါဗျာသိတဲ့သိထိုက်တဲ့တရားကိုမသိလို့အဝိဇ္ဇာလို့မခေါ်လို့ဟုတ်ပါနဲ့ဗျာသိရင်ဝိဇ္ဇာပေါ့မှန်ပါဗျာဤခန္ဓာအာနတ္တသစ္စာတရားပေါ်မှာလူနဲ့မြတ်တက်တော်လို့နှလုံးသွင်းမှားတာကိုနှလုံးသွင်းမှားတာအဝိဇ္ဇာနော်မှန်ပါဗျာဤခန္ဓာအာနတ္တသစ္စာတရားကြီးကဖြည်းပြီးတော့မပြည့်လားဖြည်းပါလေဗျာငါသစ္စာလဲဒုက္ခသစ္စာပါဗျာဒုက္ခသစ္စာတရားကြီးမထင်ရှားဘူးလားထင်ရှားပါလေဗျာဒီဒုက္ခသစ္စာတရားပေါ်မှာလူချမ်းသာနတ်ချမ်းသာဗြဟ္မာချမ်းသာလို့နှလုံးသွင်းမှားတာကိုဝိဇ္ဇာပါဗျာနှလုံးသွင်းမှားတော့လူချင်းတာဘယ်လိုလဲမရရင်မหนีဘူးလို့ဆွေးလန်းတာမှန်ပါတယ်ဗျာအဝိဇ္ဇတနာဥပါဒံဤ၃ခုပြဝတ်တဲ့အတွက်မှာလေဤလေးပါးပါဗျာသစ္စာဖွတော့ဗာသစ္စာသံဃာသစ္စာပါဗျာကာမဝေနှစ်ပါးကိုဖော်ပြပါသေဟာရေကာမဝေပါဗျာဇက်ကပြောတော့ဘယ်သင်္ခါရတက်မလဲသတိသင်္ခါရပါဗျာရှင်းနေလေးနဲ့ပြီးတော့ဘယ်သင်္ခါရစိတ်ကကြံပြီးတော့ဘယ်သင်္ခါရစိတ်ကသင်္ခါရပါဗျာဇက်ကပြောတော့ဘယ်ကံလဲဝိညာဉ်ပါဗျာရှင်းနေနေနဲ့ပြီးတော့ဘယ်ကံလဲဝိညာဉ်ပါဗျာစိတ်ကရင်တော့ဘယ်ကံလဲမနောကံပါဗျာကာယကံဝစီကံမနောကံဤ၃ပါးပဝတ်တဲ့အတွက်မှာသံဃာဝေပါဗျာဤလီတဝနဲ့တမ္မဝကိုသစ္စာဖွတော့ပါသစ္စာဝိညာဉ်ပါဗျာအကွက်နေနဲ့ပဲကွက်မှာဝိပါကဝက်ရှစ်ပါးကိုဖော်ပြပါဝိညာဉ်ဒုက္ခသာယနာသာဝေနာသာတိသာ
วอเนเนี่ยพระไวยเทศด้วยมาเลยทิศาพระบาทิศาเนี่ยอากวยเนี่ยพระกวยมาเลยทิศาธรรมบัญญัติอากวยเป็นอากวยสิแต่อากวยเนี่ยเป็นอะไรบ้างงาเลลีอีเชตัวเอวมูลานะพยาตะขะมูลานะพยาติสานะตุเอกุเรวาอิมาเซนทาเอกุญานิโตมาเอสะเนยมูลาเวโตวานิคาลาตุญาจีญาเนเสอิชิตเวโกเสเวจะมะติเตอะทิตันยามะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะวิญญาณมีทุติสังอาภิกัมมะตระสัมมาทิฏฐิอาคุโตกันกุโตกันที่อานัปปะโหยงชียะเมโลมะโหละပါဏာတိပါဒါစဒုရမေရိယအဆုံးပါဏာတိပါဒါစမိစ္ဆာတိတဲ့အဆုံးကိုကျူးလွန်ရင်ကုသိုလ်နာအကုသိုလ်အကုသိုလ်ကအကြောင်းကြောင့်အကျိုးတရားကတည်တည်ချမဲ့၌ငရေတိရစ္ဆာန်ပြိတ္တာအတူတကယ်လို့မောလားဟုတ်ပါရဲ့ချမ်းသာတဲ့တရားလားရှင်းတဲ့တရားလားဒါအကုသိုလ်ကံကြောင့်ဖြစ်တာနော်ယုံကြည်ဖို့မကောင်းလားမှန်ပါပါဘာနာတိပါဒသဒုရမေပါဏာတိမိစ္ဆာတိတဲ့အဆုံးကိုရှောင်ခြင်းရဲ့အာဟုသုလားကုသုလားကုသုလားကုသုကအကြောင်းကြောင့်အကျိုးတရားလူပြည်နတ်ကြီး၆ထပ်လည်းမောလားမှန်ပါပါရှင်းတယ်တရားလားချမ်းသာတယ်တရားမှန်ပါပါဒါကုသုကံကြောင့်ဖြစ်တာနော်မှန်ပါပါအာဟုသုကံကုသုကံတရားနာပါကိုယုံကြည်ဖို့မကောင်းလားယုံကံကံကျို့ယုံကြည်တဲ့ပုဂ္ဂိုလ်ဘေးရင်မင်းဦးမလားမင်းပါဗျာနက်ကြော်မင်းဦးမလားမင်းပါဗျာဝိဇာရင်မင်းဦးမလားမင်းပါဗျာဘေးရင်မင်းရဲ့နက်ကြော်ဝိဇာမြတ်တန်ကုန်မြုံလို့ပေါ့မင်းပါဗျာတန်ကုန်မြုံ30တုံးကထွက်ဖို့လွယ်ပါမလားမင်းပါဗျာအဲ့လိုစစ်သိဖို့လိုတယ်နော်မင်းပါဗျာဝိညာဉ်သူသစ္စာမှာအဲ့ဒါကံလဲကိုဟောရတာခွင့်မင်းပါဗျာအဲ့ဒါအခြေခံနော်မင်းပါဗျာလူအဖြစ်နဲ့အဖြစ်ကိုကြည့်တာသာအခြေခံတိလာပါပါဗျာသိရှိတတ်တော်တဲ့ဗမင်းကြီးကစရှင်ကောင်းကြီးတိတမ်းဆိုပါဏာတိပါဋ္ဌာကံမထဲဘူးလားပါပါဗျာပါဏာတိပါဋ္ဌာကံထဲတေတည့်ချောင်းနေတဲ့အပေကပြတ်ပါပါဗျာအပေကိုကြည့်ငရဲ့ကိုအယောင်ခံငရဲ့သိရှိလို့လူဖြစ်ကိုရဖို့လူဖြစ်ကိုရတယ်ထားလူဖြစ်ကိုမရတာကညတယ်သရိစံပုံမှာဖြစ်တာညတယ်နော်မှန်ပါဗျာသရိစံဖြစ်တယ်ဆိုတော့နေအားစားပေါ့မှန်ပါဗျာသရိစံကဒီအာဟုသူရောဆောင်ငရဲမရောဘူးလားမှန်ပါဗျာငရဲကကြွန့်သရိစံနော်မှန်ပါဗျာငရဲနဲ့သရိစံရေတန်းရှယ်တယ်လို့မဟုတ်ဘူးလားမှန်ပါဗျာအဲ့ဒါကုသိုလ်ကံထောက်ပါလူဖြစ်ကိုရတယ်ထားနော်မှန်ပါဗျာရရင်မွေးမွေးချစ်တဲ့ကလေးတွေမရှိလားရှိပါရဲ့ဗျာလသားနဲ့တည်တာမရှိလားရှိပါရဲ့ကျောင်းသားပဲနဲ့တည်တာမရှိလားရှိပါရဲ့ဗျာတထေးသားပဲဖြစ်ဖြစ်တထေးသမီးပဲဖြစ်ဖြစ်ငယ်ငယ်ပဲနဲ့တည်တော့တထေးစီစဉ်ခံစားရရဲ့လားခံစားရပါဗျာအိုးဘုတ်ဂျိုးယုံနဲ့ပြောလို့တည်တော့တာနော်မှန်ပါဗျာလူဖြစ်ကျိုးရှုံးတာပေါ့မှန်ပါဗျာအစ်စ်တူတယ်လို့မပြောလို့ပြောပါရဲ့ဗျာအလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးရရပေါ့လားအကြောင်းကြောင့်အကျိုးရရအသိတို့ရဲ့အကြောင်းရှာကြည့်တော့သိရှိတတ်တော်ဒီတက်ခဲ့တာကိုကွယ်မှန်ပါဗျာကိုချင်းစာမှာပါဘူးကွယ်နော်မှန်ပါဗျာတတ်တော်အတိအကျနဲ့ညှင်းဆက်ကလေးယောဂါဆုတွေဖြစ်တာတွေကမရှိဘူးလားရှိပါတယ်ဗျာအဲ့လိုလည်းစဉ်းစားကြမှန်ပါဗျာအရှိန်ကဘိုးကြီးဖွားကြီးတဲ့အသက်80ကျော်80စားနေနဲ့သွားနေနဲ့လုံးနေတယ်မပြောရဘူးလားမပြောပါဗျာတိလကုသိုလ်ကောင်းတာကိုလို့အရှင်မပေးလိုက်မပေးပါဗျာ
ဘုရားမြတ်ထင်ရှားတယ်လေနော်အဲ့လိုလေ့လာဖို့မကောင်းလားတည်တည်တလုံးပန်းတော်ဟင်းတညောင်းကစရွှေကြောက်တံပရမယာတိပိုင်ရှင်အခွင့်မကြီးပဲနဲ့ယူရင်အာရဏကံမထွက်ဘူးလားအာရဏကံထက်တည်တည်အချာနဲ့အပယ်လွက်ပါမှန်ပါဘုရားအပယ်ဝကြငရဲအယောင်ခံငရဲတည်စေလူဖြစ်ကိုရလူဖြစ်တဲ့ဘဝမှာအငဲ့ပြည့်တာရင်ဆန်းရတယ်နော်မှန်ပါဘုရားဘလို့ပဲလို့လို့စားဝဲနေပြည့်ရဲ့မှန်ပါဘုရားစားဝဲနေမပြည့်ဘူးကွယ်နော်မှန်ပါအလိုလိုဖြစ်တန်လားအကြောင်းကြောင့်ကျိုးရပါအကြောင်းရှာကြအတိတ်ဘဝတော့ဒုညာစားမယ်အစာစားခိုးခဲ့တာဗောနော်မှန်ပါဗျာဉာဏ်ဝဲမယ်အထေဝဲစေခိုးခဲ့တာဗောမှန်ပါဗျာအဲ့ဒီအပြည့်ကြောင့်ငရဲကိုကြတယ်နော်မှန်ပါဗျာငရဲကလည်းလူဖြစ်တယ်အငဲ့ပြတ်တယ်ရင်ဆင်ရတယ်မှန်ပါဗျာအလိုလိုဖြစ်တာလားအကြောင်းကြောင့်ကျိုးရပါဗောမှန်ပါဗျာအဲ့ဒါအကြောင်းကျိုးသိအောင်တရားဟောရတာကွယ်မှန်ပါဗျာအကြောင်းကျိုးယုံကြည်ဖို့မကောင်းလားမှန်ပါဗျာအဲ့ဒါလည်းအချက်တွေကွယ်နော်မှန်ပါဗျာလင်းရှိမရမရရှိလင်းကျူးကျော်စောရကာပြီးသူမိစ္ဆာသာရကံတက်လာမှန်ပါဗျာအာမိစ္ဆာသာရကံတက်တည်တည်အချမ်းနဲ့အပေလွတ်ပါမှန်ပါဗျာအပေဝကြငရဲကိုအာရုံခံငရဲတည်းစလူဖြစ်ရတာလူဖြစ်တဲ့ဘဝမှာလူချင်းတွေ့ရလားမှန်ပါဗျာအဋ္ဌိလင်ပုံးရင်နော်မှန်ပါဗျာလောင်းမြတ်နေလာတယ်လေကြားမှန်ပါဗျာလူဖြစ်ကျိုးရှုံးတာပေါ့မှန်ပါစားဝဲနေနဲ့ပတ်သက်လို့မှုတော်ဟောမျိုးမျိုးမတုံးကြဘူးလားတုံးပါဗျာတုံးရင်မှုတော်ဝါရကံမထင်လားတုံးပါဗျာဒီပြချမ်းနဲ့အပေရပြတ်ပါမှန်ပါဗျာအပေကိုကြားငရဲကိုအယောင်ခံငရဲတည်းစေလူဖြစ်ရလူဖြစ်တဲ့ဘဝမှာစားဝဲနေပတ်တဲ့ငွေကြေးကိစ္စဆန်းစပါကိစ္စချီးလို့ငှားလို့လွယ်ကူစွာရတယ်မရပါဘူးဗျာဘူးကအယုံကြည်မရှိဘူးနော်မှန်ပါဗျာစားဝဲနေပြည့်ရလားမပြည့်ပါဘူးအလိုလိုဖြစ်တာလားအကြောင်းကြောင့်ကျိုးရပါ့။အကြောင်းကြောင့်ကျိုးရပါ့ဗျာ။အဲ့ဒါအကြောင်းကျိုးယုံကြည်ဖို့လိုတာပေါ့။မှန်ပါဗျာ။ဘိင်းဘင်းကစောသောစာအယက်တေတိကိုတောက်ဆက်တူရာမေရိယကံမထက်လား။မှန်ပါဗျာ။တူရာမေရိယကံတဲ့တေတိချမ်းနဲ့အပယ်ရက်ပါ။မှန်ပါဗျာ။အပယ်ဝကြငရဲကိုအယောင်ခံ။ငရဲတဲ့စိတ်လူစိတ်ကိုရလူဖြစ်တဲ့ဘဝမှာယူတဲ့ပုံကိုမြင်ဖူးရဲ့လားမြင်ဖူးပါဗျာလူဖြစ်တော့လူရခွေးဖြစ်တော့ခွေးဝဲဖြစ်တော့ဝဲယူပေါ့မှန်ပါဗျာအလိုလိုဖြစ်တာလားအကြောင်းကြောင့်ကျိုးရပါအကြောင်းကြောင့်ကျိုးရပါဗျာအဲ့လိုလဲဆင်းမအောင်ကွယ်နော်မှန်ပါဗျာမကြောက်သူကြာဖူးထမန်လေကြာမှန်ပါဗျာအဲ့ဒါစစ်စစ်ပုံလို့လည်းကွယ်နော်မှန်ပါဗျာရှင်းထစ်တော့ကဥက္ကဏဆိုတော့ရေတိကြီးရှိတယ်ကြာမှန်ပါဗျာအတဲ့ရေတိကြီးအဝက်မပြတ်ဘူးနော်မှန်ပါဗျာဘဝလည်းရှင်လေးပေါ့မှန်ပါဗျာတဲ့ပြုတ်ရဲ့အင်ဂိတမင်းကြီးပေါ့မှန်ပါဗျာမင်းသမီးရို့စာမင်းသမီးတဲ့ကြီးတော်အနန္တအလောင်းကွယ်နော်မှန်ပါဗျာမြတ်စွာဘုရားတို့ရဲ့သားလေးတွေပေါ့မှန်ပါဗျာနေ့စဉ်တဲ့ဘုရားဆန့်ခန္ဓာကအမြဲတမ်းဆန့်ထူတဲ့လုံးရတယ်နော်မှန်ပါဗျာအဲ့တော့မှတရားနာပရိသတ်တွေကအလားတစိတ်သူကြီးပါတာကိုမှန်ပါဗျာဥပနာဤသေးကျိုးကုသလုခာဘလိုအကျိုးရှိတယ်လဲမမေ့ရဘူးမေ့ပါဗျာအခုလုခာလည်းဘလိုခမ်းတယ်လဲလို့မမေ့ရဘူးမေ့ပါဗျာကုသလုကံလည်းမေ့ရဘူးတဲ့မှန်ပါအခုသလုကံလည်းမခံရဘူးတဲ့မှန်ပါသူဖြစ်ခြင်းလို့ဖြစ်နေတာတဲ့မှန်ပါဗျာဒီတိကျရနော်မှန်ပါအဲ့မှာလာတာသူတိကျဟာရေတိကျဟောတာတိတ်ပန်နေတဲ့မှန်ပါဗျာကျိုးကဟောဘွားတော့ကနွားသက်သမဟုတ်တယ်တဲ့မှန်ပါဗျာအဲ့ဒီနွားတဲ့ဆိုကျုပ်ငရေသွားမှာနဲ့ပါပါအခုကျုပ်ရှိသူကြီးဖြစ်နေပြီတဲ့ပါပါရေတိကြီးဟောတာအလွန်မှန်နေတဲ့အခုလုံးတည်းမခံဘူးနော်ပါပါကုသလုံးတည်းလည်းမဆန်ဘူးပေါ့ပါပါသူဖြစ်ကြတယ်လို့ဖြစ်နေတယ်လို့မဟုတ်ဘူးလားပါပါအလာဒရှိသူကြီးကထောက်ခံတယ်ပါပါဗျာအဲ့တော့အေကိတမြေနေ့ဆံကစားကောတော့မြတ်စွာဘုရားဆွမ်းကံကြွလာရင်မလောင်းနေတော့မထူနေတော့ကြားပါပါကုသလုံးတည်းမရဘူးပေါ့အခုလုံးကလည်းမခံဘူးပေါ့ပါပါဗျာအဲ့ဒီခါကျမှလူသားမင်းကရေမင်းကြီးကိုသရုပ်တင်နေအလားစက်သူကြီးကစနဘွားမြင်တာပေါ့နော်ပါပါဗျာသူကငါးဘွားမြင်နေတဲ့ကြားပါပါဗျာအတိတ်ဘွားသူလှုပ်ခဲ့တဲ့ဒါနာကုသိုလ်သီလကုသိုလ်တွေရှိတယ်နော်ပါပါဗျာဒါနာကုသိုလ်သီလကုသိုလ်တွေရှိတာပေါ့ပါပါအတိတ်ဘွားကအကျိုးပေးခွင့်မရနော်ပါပါဗျာအဲ့ဒါအကုသိုလ်လုပ်တဲ့ဘွားရှိစိတ်ပုံမကောင်းလားပါပါဗျာအဲ့ဒါငရေကိုသွားပါနော်ပါပါဗျာ
อะติกะกุตุวะท่องปันတော့ก็ไอ้แต่กุตุเส้นเนี่ยลุผิดกูอยากจะเสดุจี้ไม่ผิดล่ะใช่ป่ะครับสิทธิ์นี้ล่ะอโลโลอกุโตจองผิดล่ะอติกะกุโตจองผิดล่ะอติกะกุโตจองผิดล่ะครับเอ้อโตเตยานาปริตัตติရှင်းသားခြင်းนี่มาครับตู้มงเงินตาโอ้ลุกขึ้นแล้วลุกไปแล้วอุปเสราผิดตัวมาบ่กว่ามาครับสิทธิ์บ่มงก้องล่ะมาครับอุปเสราผิดตัวแน่มาครับอจีอองจิรจูเรียะดิบ่ล่ะเนาะมาครับเอ้อแต่กุโตอะล่ะสิทธิ์นี้ผิดด้วยสิทธิ์นี้ว่ากุโตกันกုံน่ะกะนัวแต่อกุตุแห่กะอเปตั้วတော့มาเนาะมาครับเมียโหยอกตั้วกะล่วยกูล่วยบ่มั้ยล่ะล่วยบ่ครับเอ้อลุชินมาโอมาครับอกุแลมิมิโลบามาปีมาญุเรยะเดมายี้ดิปี้တော့กะตะโถเตเดไม่ရှိกูล่ะใช่ပါเด้อครับจ่วยเดนัวเดตัดจีเดงะเดตัดปี้တော့ย่องน่ะดิเนาะมาครับเอ้อตากะอกุตุดิบ่มาครับอกุตุတော့พระสุสุบ่ฮู้กูล่ะอ๋อသောတော်အဟုတ်ဖြစ်နေအဲ့တဲ့ပုံကိုယ်လေးကြည့်ရောင်းတဲ့အသားငါးရောင်းတဲ့အမျိုးသမီးတွေညားတယ်နော်မှန်ပါဗျာမြင့်နာကိုကြည့်လိုက်စိန်တွဲလွဲမှန်ပါဗျာလက်ဖဲကြည့်လိုက်ရွှေတွဲလွဲမှန်ပါဗျာထောင်ဆဲအောက်ကိုကြည့်တော့လက်ခောက်တွေပေါ့မှန်ပါဗျာကားက၃စင်းရှိပြီမှန်ပါဗျာတက်ကနှလုံး၃လုံးပေါ့မှန်ပါဗျာမနစ်ကိုကားတစ်စင်းနေ့ကင်းကိုတစ်စင်းညနေလှည့်ကြောင်းကြည့်တာပေါ့မှန်ပါဗျာချမ်းသာတော့ကွာလို့မပြောရဘူးမှန်ပါဗျာလွဲ့တာပိုးဖက်ကတိပါစင်ကတိပါမြတ်ကတိပါပေါ့ပါပါဆရာတော်ကချူထောပဲပေါ့ပါပါအဲ့လိုလိလာပေါ့မကောင်းပါပါပါသူတို့အလုတ်ကချမ်းသာတဲ့အလုတ်တော့ရှင်းတယ်လို့ရှင်းတယ်ပါပါရှင်းတဲ့အလုတ်ကစားဝတ်နေဖောက်ကြောင်ပြေတာလဲလိလာပေါ့မကောင်းလားပါပါပါကာမံဝိပါကတ္တပါပါအတိတ်ကကုသိုလ်ကံကအကျိုးပေးနေတာကိုပါပါပါအတိတ်ကကုသိုလ်ကံကလှည့်နေတာနော်ပါပါပါအတိတ်ကုသိုလ်ကံနှစ်ပေါင်း20လောက်အကျိုးပေးခွင့်ရှိတယ်ပါပါပါနှစ်ပေါင်း20ကပြည့်လို့ကျော်တဲ့ကစီစီပေါ်မကောင်းလားပါပါဗျာအခုတို့လှဲ့တော့မှာပါပါဗျာအဲ့ဒီကကြတော့ရောင်းတဲ့အသားငါးတွေကလည်းအကျွေးကျကျွဲကအရင်တင်းတော့ကအရင်တင်းဝက်ကအရင်ဒီအကျွေးကျရေးညာဖြစ်တော့တက်ကိုဖြုတ်ရတာပေါ့ပါပါကားကိုဖြုတ်ရတာပေါ့ပါပါလေးဝင်လေးစားလေးဖြုတ်ရတယ်ပါပါနောက်တော့ရေးညာမရှိဘူးနော်ပါပါတက်ကိုတက်ကြရက်ကိုရက်စားမနေရဘူးမနေပါဘူးတည်တဲ့ခါဘယ်ကလွတ်ပါမလဲပါပါဗျာလွတ်ဘူးလေလာပေါ်မှာကောင်းပါပါဗျာတယောက်တော့ပုဂ္ဂိုလ်ကဆရာဝန်သမားကအဆုံးမဝရတယ်နော်ပါပါဗျာအေးရနိုးတဲ့အချိန်ကစား၅ပါးတိလမကြောင်မကြမချို့မပေါန့်တင်းတင်းတာပေါ့ပါပါဗျာတိလနဲ့မပြည့်စုံဘူးလားပြည့်စုံပါဗျာအကုသိုလ်လားကုသိုလ်လားကုသိုလ်ပါဗျာအကုသိုလ်ဆိုရှင်းနေတရားလားချမ်းသာတဲ့တရားချမ်းသာတဲ့တရားနော်ပါပါဗျာသူ့မှာစားဝတ်နေမပြေးခွင့်ပါပါဗျာကုသိုလ်ချမ်းသာတယ်လို့မဟုတ်ဘူးအဲ့ဒါကုသချက်စားဝယ်နေပတ်ကြောင်မပြေတာလေဖြစ်စစ်ပုံမကောင်းပါပါဗျာအဲ့တဲ့ပုံကမှရှာကောင်းသမားကအဆုံးမအောင်ရတန်ကိုယုံကြည့်တယ်နော်ပါပါဗျာဘလို့ပါစားဝယ်နေမပြေဘူးတော့တန်ငါမို့ဆုလုစားမယ်လို့ဖောက်ပြန်သေးရတယ်ပါပါဗျာတခိုးကတေးပြန်လုစားမယ်လို့ဖောက်ပြန်သေးရတယ်ပါပါဗျာတန်ကအကျိုးယုံကြည့်တာပါပါရှာသမားရှာသမားအဆုံးမတန်ကိုလိုက်လာတာပါပါစစ်စစ်ပုံမကောင်းလားပါပါဗျာသာအကုသိုလ်ကံလှည့်နေတဲ့ကစာဝင်နေပြည့်ရဲ့နော်မပြည့်ညာတော့လည်းယုံကြည်တယ်ပါပါဗျာအကုသိုလ်ကံကုသိုလ်ကံယုံကြည်တယ်နော်ပါပါဗျာသူကအကုသိုလ်ကံဆယ်ကားနဲ့တော့အကျိုးပေးခွင့်ရတယ်ပါပါဗျာဆယ်ကားနဲ့ချက်ကအကုသိုလ်ကံကုံသွားอยู่ပဲနော်ပါပါဗျာမိရှိတယောက်ကထီဆောင်ပေးတာပေါ့ပါပါဗျာတင်းငါရပေါက်လာတယ်ပါပါဗျာအတိတ်ကအကုသိုလ်ကံကတော့ကုသိုလ်လှည့်မလာဘူးနော်ပါပါဗျာအဲ့လိုရှိသေးဖို့မကောင်းလားပါပါဗျာအဲ့ဒါကံမတရတမာတိတိကံကံကျို့ယုံကြည်ရမင်းပါပါဗျာအခုငရေရောက်နေတဲ့ကိစ္စပြန်စစ်သားနော်ပါပါဗျာသရစ္ဆန်ပြစ်ကတဲ့များရင်ပါပါအပေကြသွားတာငရေသရစ္ဆန်ပြစ်ကအပေလေးပုံပေါ့ပါပါဗျာစိတ်စိတ်ပုံမကောင်းလားပါပါဗျာအင်မတန်ဆင်းတဲ့တရားကြီးကြားပါပါဗျာအဲ့ဒါအပေကြတာကုသိုလ်လားအကုသိုလ်ပါပါဗျာလူဖြစ်တာနဲ့ဖြစ်တာကုသိုလ်နော်ပါပါယုံကြည်ဖို့မကောင်းလားပါပါအဲ့ဒါကံကအကျိုးယုံကြည်ဖို့လို့နေပါပါဗျာမြတ်စွာဘုရားဟောတာလည်းပြန်စဉ်းစားနော်ပါပါကံမတရတမာရိတိကံကအကျိုးယုံကြည်ရမင်းကြားလားပါပါဗျာအကုဇာကညံပေါ့ပါပါယုံကြည်ရမှာကကံပါပါဗျာအကုဝမှာကညံနော်ပါပါဗျာတမာရိတိတမာသင်္ကပ္ပပညာမိတ်တဲ့နှစ်ပါးတမာဝါမတမာတိတမာသမာဓိသမာဓိမိခင်သုံးပါပေါ့လို့ရှုဉာဏ်မိခင်၅ပါးပေါ့မှန်ပါဗျာအမြင်ခံအရှုခံကရုပ်တကူတိုက်တန်းတိုက်တန်းဆံရဝဉာဏ်မပေါ့ဘူးပေါ့ပါဗျာ
ပေါ်တယ်နော်မှန်ပါဗျာအဲ့ဒီခန္ဓာကိုသိဖို့လို့လေမှန်ပါရုပ်တခုတက်တော့ဆရာဝิญဉဏ်ပေါ်တယ်နော်မှန်ပါဗျာတဝิญဉဏ်ထဲမြင်သိလို့ဖြစ်ကြလားမှန်ပါဗျာမရှင်းသူလည်းသာဇာတဖြစ်တဲ့ဝေရဏတင်ညာစေရဏမပါဘူးမှန်ပါဗျာမြင်ရှိတဲ့ဆရာအရှင်းပေါ်နော်မှန်ပါဗျာအဲ့လိုလိလဘမကောင်းတော့မှန်ပါဗျာအဲ့ဒါခံစားရတဲ့ကိစ္စရှိသေးဘူးလို့လေမှန်ပါပါအဆိုးကောင်းတစ်ပါးခံစားတာငါလားဝေဒနာဝေဒနာပါဗျာလူလားဝေဒနာဝေဒနာပါဗျာနဲ့လားဝေဒနာဝေဒနာပါဗျာညမာလားဝေဒနာဝေဒနာပါဗျာအဆိုးကောင်းတစ်ပါးလို့မှတ်တာသူတွေငါလေလားတင်ညာတင်ညာပါဗျာခံစားနေအောင်ပြုပြင်တာမှတ်နေပြုပြင်တာသူတွေငါလေလားစေရနာစေရနာပါဗျာဝေဒနာတင်ညာစေရနာသုံးခုပေါင်းတာနာမိတ်ခန္ဓာလေးပါမကြည့်ပါပါဗျာဤလေးပါပြည့်စုံမှဉာဏ်သိစေဖြစ်တာပါပါဗျာအဲ့ဒါလေးပါမပြည့်စုံဖြစ်ဉာဏ်သိစေဖြစ်နိုင်ပါမလားမဖြစ်နိုင်ပါဘူးဗျာဝေဒနာလို့ဟောတာနော်ပါပါတင်ညာလို့ဟောတာနော်ပါပါသင်္ခါရလို့ဟောတာနော်ပါပါဝิญญาณလို့ခေါ်တာပါပါသူ့ပင်ကွက်ကဘောပဲမြင်တဲ့တက်တည်မရှိဘူးမှန်ပါဗျာမြင်တဲ့တက်တည်ရှိရင်ရုပ်မနှခုမတက်ခင်မြင်ရမှာပေါ့မှန်ပါဗျာမြင်တဲ့တက်တည်ရှိရလားမရှိပါဘူးအယုံတော့ခုမတက်ခင်လည်းပဲအဲ့ဒါမြင်တဲ့စိတ်ကပင်စင်မလို့နေညွန်ညာချက်ကထက်ကမထက်ပါဘူးခင်ဗျာခုတက်တော့လည်းမြင်သိစင်မပေါ်တော့ပေါ်ပါရဲ့ခင်ဗျာအဲ့ဒီကမမြင်ပြရစေနေလို့တားလို့ရပါဘူးမရပါဘူးခင်ဗျာအဲ့ဒါလားအနဲ့တာအနဲ့တာပါခင်ဗျာအမှန်တရားထင်ရှားတယ်လေနော်ပါပါခင်ဗျာယုံတော့ခုမတက်ခင်မြင်ချင်းပါတယ်လို့အမြင်ဖြန့်လို့ရတယ်မရပါဘူးခင်ဗျာအဲ့ဒါလားအနဲ့တာအနဲ့တာပါခုတက်တော့မမြင်ပြရစေတားလို့ရရောမရပါဘူးခင်ဗျာမြင်သိစင်မပေါ်လားအဲ့ဒါငါလားမြင်သိစေမြင်သိစေပါဗျာလဲလာဖို့မကောင်းလားပါပါဗျာအဲ့ဒါနာမည်ခန္ဓာလေးပါပြည့်စုံမှမြင်သိစေဖြစ်တာကွယ်ပါပါဗျာအဲ့လိုအလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပေါ်တယ်ကြောင်းကြောင့်အကျိုးတရားပေါ်ပါဗျာနာမည်ခန္ဓာလေးပါအကြောင်းဖြစ်ရတဲ့ယုံနှစ်ခုပေါ့ပါပါဗျာမြင့်စစ်အကြည့်ယုံနဲ့ယူပါရောအရှင်းယုံပေါ့ပါပါဗျာနာကြည့်ယုံနဲ့အတန်ယုံပေါ့ပါပါနှာခေါင်းအကြည့်ယုံနဲ့အနံ့ယုံပေါ့ပါပါနေရာကြီးတော့ချိုးချင်းဆရသား6ပါးရတော်ရုပ်ပေါ့မှန်ပါခាយကြီးနဲ့ပုထရီဖတ်တတ်ပါမှန်ပါကိစ္စဖတ်ဝါဖတ်တတ်ပါရုပ်ပေါ့မှန်ပါအဲ့ဒါအလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပေါ့အကြောင်းကြောင့်အကျိုးတရားပေါ့အကျိုးတရားကိုသိတော့ဘာအကျိုးရှိလဲစစ်စစ်ပေါ်မကောင်းလားမှန်ပါဗျာလူဇွဲတိတိနေဇွဲတိတိသမာဇွဲတိတိမကြောက်လားကြောက်ပါဗျာသူတွေငါတွေဟုတ်ကဲ့လားမဟုတ်ပါဗျာညာမဲ့ခန္ဓာလေးပါမှန်ပါဗျာအလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပေါ့အကျိုးတရားကြည့်တော့ဒိဋ္ဌိမကြုံတာ။ကြုံပါဗျာ။နာမည်ခန္ဓာလေးပါအကြောင်းစယုံနှုတ်ခုပေါ့။မှန်ပါဗျာ။ယုံနှုတ်ခုသိတဲ့အတွက်ဗြဟ္မာကြီးလေးကဖန်ဆင်းနေ။ခြောက်ရပြပိတ္တရဏဖန်ဆင်းလို့ယုံမလား။မယုံပါဗျာ။ငွေရှိကိစ္စမချုံလား။ကြုံပါဗျာ။အကြောင်းကြည့်တော့ဒိဋ္ဌိဝိရှိကိစ္စမကြုံလား။ကြုံပါဗျာ။အသိလေးပြင်ศูလသောတာပန်ပေါ့။မှန်ပါဗျာ။အပေါ်နဲ့အပင်ပြင်မာသောတာပန်နော်။မှန်ပါဗျာ။အဲ့ဒါမှာတဏ္မာဆိုတဲ့ကိစ္စစစ်စစ်ပေါ်မှာကောင်းတာ။မှန်ပါဗျာ။အဲ့ဒါမိစ္ဆာလားတဏ္မာလား။မှန်ပါဗျာ။တဏျာရောက်မှစိတ်ချရတာပဲ။မှန်ပါဗျာ။အဲ့ဒီဏျာရောက်ချိုးစအားထုတ်ဖို့။မှန်ပါဗျာ။အပတ်ရမယ်နေလို့တော်ပါမလား။မတော်ပါဘူး။ပေါ်ဘူးပဲကြား။မှန်ပါဗျာ။တတိယဟုတ်။တတိယဦးရဦးတော်တခြားမှာတော့မက်တယ်သက်ကရဒိဋ္ဌိပါဏာယတတော်ဘိက္ခုပရိပဇေလို့မဟုတ်ဘူးလားဟုတ်ပါရဲ့ဗျာယင်ဝတ်လှန်စုထေဦးမိတော်နော်မှန်ပါဗျာယင်ဝတ်ကကြောတို့ချုပ်ပေါ့စူးသွားတဲ့လှန်မကြီးမရှိဘူးလားရှိပါရဲ့ဗျာအဲ့ဒဲလှန်မကြီးနှုတ်ပေါ့အေးနဲ့တေကတိတုပြုတ်ပေါ့အေးတေကတိတုပြုတ်ပေါ့အေးကအေးကြီးတယ်လို့မဟုတ်ဘူးလားဟုတ်ပါရဲ့ဗျာလှန်မကမနှုတ်နေဦးနဲ့နော်မှန်ပါဗျာတေကတိတုအရင်ဖြုတ်လို့မဟုတ်ဘူးလားဟုတ်ပါရဲ့ဗျာလှန်မကမနှုတ်လဲတင်မှာပေါ့မှန်ပါနှုတ်လဲတင်မှာပေါ့မှန်ပါတေကာတိတဲ့မပြုတ်မွေးသေးဘွားကလွတ်ပါမှာမှန်ပါဗျာတေကာတိတပြုတ်တစ်ခါပဲတင်ပါမှာမှန်ပါနှစ်ခါမတည်ဘူးမှန်ပါဗျာအဲတေကာတိတပြုတ်ကိုအရေးကြီးတယ်နော်မှန်ပါဗျာအဲ့လိုရှိသေးပုံမကောင်းလားမှန်ပါဗျာလဲလားမှန်ပါတေကာယတေကာယဘယ်တရားတွေလဲတော့ခန္ဓာတော့အာနာတော့ဓာတ်တော့သစ္စာတော့တေကာယလို့မဟုတ်ဘူးလားမှန်ပါဗျာအဲ့ဒါလွဲချက်ပြီးတကယ်သုံးပုံချုံးကြည့်ခန္ဓာ၅ပါးနော်မှန်ပါဗျာခန္ဓာ၅ပါးချုံးကြည့်နိုင်နေရုပ်ပေါ်မှန်ပါဗျာ
ဲ့ဒါဖွဲ့ဖွဲ့ရှင်းရှင်းလင်းလင်းအစာမကြရုပ်ကိုသိဖို့နာကိုသိဖို့လူတွေကြာလားမှန်ပါဗျာခန္ဓာသိဖို့လူတွေကွယ်နော်မှန်ပါဗျာစဉ်းစားဖို့မကောင်းလားမှန်ပါဗျာမျက်စိမှာပေါ်တယ်မျက်စိမှာချုပ်မှာပေါ့မှန်ပါနားမှာပေါ်နားမှာချုပ်မှာပေါ့မှန်ပါမျက်စိရလဲလို့ဟောဆက်ကြည့်တစ်ချင်းတမြင်သားများရွေးရှားခြင်းကထက်ကြလားမှန်ပါဗျာမြင်တဲ့နေရာမှာချုပ်တာကြားတဲ့နေရာမှာချုပ်တာကွယ်မှန်ပါဗျာအဲ့လိုလေ့လာဖို့မကောင်းလားမှန်ပါဗျာအကောင်ထဲဟုတ်ကဲ့လားမှန်ပါဗျာအဲ့ဒါလွဲချက်တွေကွယ်နော်မှန်ပါဗျာဒါကြောင့်ခန္ဓာတို့အာလတို့ဓာတ်တို့သစ္စာတို့ဘုန်းကြီးတို့မဟောဘူးလားမှန်ပါဗျာအဲ့ဒါတိတိတိထိုင်တဲ့တရားကြီးကွယ်မှန်ပါဗျာအဲ့ဒီကရိယာတွေနဲ့သက်္ကာတိတို့ဖြုတ်ရတာမှန်ပါဗျာစဉ်းစားဖို့မကောင်းလားမှန်ပါဗျာလက်တွေတဲ့လူချင်းတို့ဝိဇာမျက်မှန်ကိုတက်ကြည့်လူကိုမြင်မလားအရှင်းကိုမြင်မလားအရှင်းကိုမြင်ပါဗျာအဝိဇာမျက်လုံးတက်ကြည့်လို့လူတွေပေါ့မှန်ပါဗျာမျိုးရတိုင်းပြီပေါ့မှန်ပါတော်ရီတောင်နေပေါ့မှန်ပါပင်လေသမုတ်ပြာပေါ့မှန်ပါရင်ပြင်းတော်တောင်ပေါ့မှန်ပါအဝိဇ္ဇာမျိုးလုံးကြည်ကြီးလေမှန်ပါဗျာအဲ့ဒါကဘလို့ပဲဖြောက်လို့မရဘူးနော်မှန်ပါဗျာရှိတယ်လေတေပေါ့မှန်ပါဗျာဝိဇ္ဇာမျက်မှန်တက်ကြည့်တော့လူကိုမြင်တာလားအရှင်းကိုမြင်တာအရှင်းကိုမြင်ပါဗျာအရှင်းမင်းမြင်တယ်နော်မှန်ပါဗျာဒါကြောင့်မြင်တာကိုတင်ညာဖုံးတယ်မဟုတ်ဘူးနော်မှန်ပါဗျာတင်ညာကိုတင်ကရှင်းမှတင်ကကျင်းမှာပေါ့ပါပါဗျာအဲ့ဒါရှင်းဖို့မလိုဘူးလားမလိုပါဘူးဗျာလူလို့မထင်လားရှင်းပါဗျာရှိတယ်လို့မယူလားယူပါဘူးဗျာဝိဇ္ဇာမြင့်မှတက်ကြည့်လူကိုမြင်တာလားအရှင်းကိုမြင်တာအရှင်းကိုမြင်ပါဗျာအရှင်းယူပိတ်ခန္ဓာနော်ပါပါဗျာချောင်းတဲ့မြင့်တဲ့မှရှိတယ်ရင်းမျိုးကြီးကဲ့သို့ဥမာပေးတော့ဟောမဟောပါပါဗျာရင်းမျိုးကိုဥမာပေးတဲ့ကအနှစ်သာရရှိမရှိမရှိတဲ့တက်ပြလာတော့ကရင်နှုတ်နဲ့ထိခဲ့တာအကုန်လုံးပြိုပြဲပြိုကွဲပြီးတော့ရေဖြစ်သွားတယ်နော်မှန်ပါဗျာအဲ့လိုစိတ်သေးပုံမကောင်းဘူးမှန်ပါဗျာအနှစ်သာရမရှိဘူးမှန်ပါဗျာအဲ့လိုလေ့လာပုံမကောင်းလားမှန်ပါဗျာဒါကြောင့်လို့မြင်ပြီးပြည့်လို့မဟုတ်ဘူးလားမှန်ပါဗျာအနှစ်သာရရှိရင်ပြည့်ပါမလားမှန်ပါဗျာအနှစ်သာရမရှိဘူးကွယ်မှန်ပါဗျာရေနှုတ်ကဲ့သို့မြင်ဖို့လိုတယ်မှန်ပါစဉ်းစားပုံမကောင်းဘူးမှန်ပါဗျာလေလာကြတခါပြင်းလို့ကိရိတာဖြစ်တာလေးတွေစီစစ်ပို့လို့ကွယ်နော်မှန်ပါဗျာနှလုံးသွင်းမှားလို့ဖြစ်တာမှန်ပါဗျာလေလာဖို့လို့လေမှန်ပါလေတွေအပြင်ပြင်းပြီးတော့မှစလိုက်ကြအောင်ဆိုဆိုတော့အဲ့ဒါအမျိုးသီးမျိုးသားဘဝရဲ့အချိန်လေးများဖြစ်သွားကြတယ်နော်မှန်ပါအာခါလေဆိုတော့ตาလေးပြောင်းမွေးတာပေါ့မှန်ပါตาလေးပြောင်းမွေးတယ်လို့မပြောဘူးလားပြောပါဗျာရှင်ဖြစ်တော့ကမြင်ဝိဇာမြင့်မဲ့တက်ကြည့်လို့ตาကိုမြင်တာလားအရှင်းကိုမြင်ရှိပါပါဗျာရှိကရှိကတော့လည်းလင်းနေကြတော့ကသားလေးရောမွေးဖွားတယ်နော်မှန်ပါဗျာအူးဆုံးသားကိုတင်ဦးပေါ့မှန်ပါဗျာဒုတိယကျတော့တင်အောင်ပေါ့မှန်ပါတတိယကျတော့တင်မောင်ပေါ့မှန်ပါဗျာသရုပ်ကျတော့တင်ထွေးမှန်ပါဗျာနည်းလာပေါ့မကောင်းတော့မှန်ပါဗျာအဲ့ဒါတင်ဦးတို့တင်အောင်တို့တင်မောင်တို့တင်ထွေးတို့မွေးတွေကပါလာလားမိပါကပေးတယ်နာမည်မိပါကပေးတယ်နာမည်နော်မှန်ပါဗျာအဲ့ဒါမွေးတွေကမပါဘူးဆိုယုံကြည်ဖို့မလိုလားမလိုပါဘူးခင်ဗျာတင်ဦးထင်းလို့ဖျားပေးတဲ့ဉာဏ်လေးနဲ့ကန်ဆန်းကြည့်နော်မှန်ပါဘူးတင်ဦးတွေ့မလားမာတာတွေ့မှန်ပါဘူးခင်ဗျာတင်ဦးတွေ့မလားပြောတာတွေ့ပြောတာတွေ့ပါဗျာမာတာပတိပြောတာပတိပေါ့မှန်ပါဘူးမာတယ်ပြောရဲလို့တိတာသူမလားကာယမလားမှန်ပါဘူးခင်ဗျာဉာဏ်တရားမရရပါဘူးမာတာပြောတာယုတ်တရားမရရပါဘူးနောင်နှစ်ပါးပေါ့တင်ဦးလာနေနေရောနေရောပါဗျာကိုထင်တာတွေ့ရလားတွေ့ပါဗျာတင်ဦးကမတွေ့ရင်တင်အောင်ကတွေ့ပါမလားမတွေ့ပါဗျာတင်အောင်မတွေ့တင်မောင်ကတွေ့ရမလားမတွေ့ပါဗျာတင်ထွေးကတွေ့ရမလားမတွေ့ပါဗျာတွေ့တာကတင်ဦးလာနေနေရောနေရောပါဗျာတင်အောင်လာနေနေရောနေရောပါဗျာတင်မောင်လာနေနေရောနေရောပါဗျာတင်ထွေးလာနေနေရောနေရောပါဗျာကိုထင်လာတဲ့တစ်ခုကမတွေ့နော်မှန်ပါဗျာတင်ဦးတင်အောင်တင်မောင်တင်ထွေးမတွေ့တာရှိလို့လားမရှိလားမရှိပါဘူး။အဲ့ဒါမရှိဘူးလုံလုံလောက်လောက်ဘလူကတည့်တည့်ခံနေလေ။ရောင်းကလည်းတည့်တည့်ခံ။အေးနောက်ကတည့်တည့်ခံနေ။မှန်ပါဗျာ။အဲ့တော့ယုံကြည်ဖို့မလောင်ဘူး။မှန်ပါဗျာ။ယုံကြည်ဖို့မကောင်းဘူးလား။မှန်ပါဗျာ။ယုံကြည်ကြမှာစိတ်ဖြောင်းစွာနှင့်လွန်စွာအထုတ်နန်းလေးရုပ်ကိုဖြည့်ချုံညာဤငါအိမ်မှန်မြင်မေ့ရကြောင်းလို့မဟုတ်ဆရာတော်ပြောမှာဟုတ်လား။မနစ်္ဆာအာထုံညနေရတယ်နော်ညနေအာထုံမနစ်္ဆာရတယ်အဲ့လိုလေ့လာဖို့မကောင်းလားတောင်းအောင်တက်နေပါတက်ရှိပါတက်ကိုပါသင်ရတယ်နော်အဲ့ဒါမိမိကယူပေခန္ဓာဝရဏေခန္ဓာသင်ညေခန္ဓာသင်္ခါရဝိညာဉ်နဲ့ခန္ဓာသင်ရတယ်နော်
အဲ့ဒါဒိဋ္ဌိပြုတ်တဲ့ကရိယာဒီကွင်မှန်ပါဗျာရှင်းစီပုံမကောင်းလားမှန်ပါဗျာရှင်းတာနဲ့တွေ့တာပိုင်းခြားတဲ့ဟာဒီနော်မှန်ပါဗျာအဲ့လိုလေ့လာဖို့မကောင်းမှန်ပါဗျာအဲ့လိုဆိုကမြည်စီပေါက်ကဒိဋ္ဌိပြုတ်မယ်ဆိုကျန်နဲ့နာနာလျာကိုယ်စိတ်၆00ရမပြုတ်နိုင်ဘူးလားမှန်ပါဗျာပြုတ်နိုင်တယ်ကြွကြရမှန်ပါအဲ့လိုရှင်းစီပုံမကောင်းလားမှန်ပါဗျာအဲ့ဒါလွင့်အချက်တည်းနော်မှန်ပါလညာတပညာပိုင်းခြားလို့ဒီပါကြာလားပြင်းညက်ပရမတ်ပိုင်းခြားလားတင်ဥကပြင်းညက်တင်အောင်ကပြင်းညက်တင်မောင်ကပြင်းညက်တင်ထွက်ကပြင်းညက်လူကပြင်းညက်နတ်ကပြင်းညက်ပြောင်း30တုံပြင်းညက်ပေါ့မှန်ပါနတ်ကဗရမတ်မှန်ပါအဲ့ဒီလက်ပေါ်မှာဌာနုပစာပြင်တင်စားပြီးတော့တင်ဥတင်အောင်တင်မောင်တင်ထွေးလို့သမုတ်ကြတာနော်မှန်ပါမသမုတ်ကြဘူးလားမှန်ပါဗျာဘလို့ပဲသမုတ်သမုတ်ဘလို့ပဲခေါ်ခေါ်နေုတ်ကပြောင်းရင်လားမပြောင်းပါဘူးဗျာနေုတ်ကလူဖြစ်ကြလားမဖြစ်ပါဘူးဗျာနဲ့ဖြစ်ကြလားမဖြစ်ပါဘူးယမဖြစ်ကြလားမဖြစ်ပါဘူးဗျာတင်ဦးကဖြစ်ကြလားမဖြစ်ပါဘူးတင်အောင်ကဖြစ်ကြလားမဖြစ်ပါဘူးတင်မောင်ကမဖြစ်ပါဘူးဗျာတင်ထွေးကမဖြစ်ပါဘူးဗျာပြောင်းရင်လားမပြောင်းပါဘူးဗျာပရမတ်ပဲမှန်ပါတော့မရှိပြင်းညက်ကလူနဲ့တမမောဘူးလားမဟုတ်ပါဘူးဗျာမရှိပြင်းညက်ကလူနဲ့တမတတ်တော်နော်မှန်ပါဘူးဗျာရောက်ရှိစုမဟောဘူးလားဟုတ်ပါတယ်ခင်ဗျားရှိတော့ဟောတော့မယုံတော့မတိုက်နိုင်ဘူးကွယ်။မှန်ပါ။စိတ်စိတ်ပေါ်မကောင်းတော့။မှန်ပါဗျာ။အဲ့ဒါယုံကြည်ဖို့လိုတာ။မှန်ပါ။အဲ့ဒါယုံကြည်ရင်ပြုတ်ပြီဗျ။မှန်ပါ။အဲ့ဒီတိတိပြုတ်ဖို့အရေးကြီးတာ။မှန်ပါ။ငါလင်ငါသားငါမရထင်ရှားရှိသေးတာ။ငါသားလင်တတ်ငါသားမြတ်မှတ်ကြမာနငါပုဂ္ဂိုလ်သက်ရထင်သာမှတ်ပါတိတိငါလို့မဟုတ်ဘူးလား။ဟုတ်ပါဗျာ။ဒိဋ္ဌိငါဖြုတ်နေတာဗျာ။သောတာပန်တရားကံကြရလားမှန်ပါပါဒိဋ္ဌိငါဖြုတ်ဖို့အရေးကြီးဘူးလားအရေးကြီးပါဗျာအဲ့ဒါလွဲ့ချက်လက်တွေ့တွေပဲကြရလားမှန်ပါပါအဲ့လိုစိတ်သိပုံမကောင်းလားမှန်ပါပါဒိဋ္ဌိပြိမဲ့နေလားနော်မှန်ပါပါအရိယပဋ္ဌာန်၄ပါးသွားခြင်းရခြင်းထက်ခြင်းလျှောက်ခြင်းသာတရားအလုံးတည်နေရာတွေပေါ့မှန်ပါပါအဲ့ဒါတွေဟာလွဲ့ချက်ကတော့ထိုင်တာအတိကလားခန္ဓာတိပေါ်တိကခန္ဓာတိပေါ်အတိကပါဗျာဒါခန္ဓာတိပေါ်အတိကပေါ့မှန်ပါပါအဲခန္ဓာမသိထင်ကြိုးနဲ့ပါမလားမရပါဘူးဗျာတို့တယ်ကုသိုလ်တော့မရဘူးလားမရပါဘူးဗျာဆံကြားကထွက်ပါမလားမထွက်ပါဘူးဗျာထွက်ဘူးစေကာတိတပြုံးမှာထွက်မှာမှန်ပါဗျာအဲ့လိုလေ့လာဖို့မကောင်းမှန်ပါဗျာထင်ကစားကြတော့တိတ်တသာသာနော်မှန်ပါအထင်ကြတော့မညောင်းလားမညောင်းပါဗျာမကျင်လားကျင်ပါဗျာမကဲ့လားကဲ့ပါဗျာမအောင်လားအောင်ပါဗျာတခါတခါမမူးလားမူးပါဗျာတခါတခါမရဘူးလားမရပါဘူးညောင်းတယ်ညာတယ်ကြိုက်တယ်ကြိုက်တယ်ပူတယ်အေးတယ်ရတယ်ရန်တယ်ခန္ဓာကသာပဲကြပါပဲမှန်ပါဗျာအဲ့အဲ့ဒီလိုတွေ့တဲ့အချိန်မှာခြေတယ်လက်တွေတွေ့သေးရဲ့မှန်ပါဗျာရှင်သစ်ကလည်းညောင်းတာလားဖောက်ပြန်မှန်ပါဗျာကျင်တာလားဖောက်ပြန်မှန်ပါဗျာကြိုက်တာလားဖောက်ပြန်မှန်ပါဗျာအောင်းတာလားဖောက်ပြန်မှန်ပါဗျာပူတာလားဖောက်ပြန်မှန်ပါဗျာညားတာလားဖောက်ပြန်မှန်ပါဗျာဟုတ်ပြန်တဲ့သဘောနဲ့တိတဲ့သဘောကလည်းတခြားရှိသေးရဲ့မှန်ပါဗျာရှိဘူးကွယ်နော်မှန်ပါအဲ့လိုလေ့လာဖို့မကောင်းဘူးမှန်ပါဗျာစဉ်းစားမှန်ပါဖြစ်ပင်ဆရာဘုရားကြီးနေဆွမ်းလန်းဆရာဆွမ်းနေတကပရမတ်ကိုပြောပါတဲ့ဖြစ်ပင်ဆရာကနော်မှန်ပါဆွမ်းလန်းဆရာဘုရားကြီးပရမတ်ဆိုလက်ပိုက်ကြည့်နေဝင်ပြောကြမရှိတော့ဘူးတဲ့မှန်ပါပြောတာပြင်းညက်ကွယ်မှန်ပါပြင်းရတက်လို့မပြောလူတွေသိတင်ပါ့မလားမသိတာပါဗျာအဲ့ဒီကွယ်နော်မှန်ပါအဲ့လိုစစ်စစ်ပုံမကောင်းဘူးပါပါဗျာအဲ့ဒါလွေတဲ့ကွယ်ပါပါထီးဒီမဲ့သဘောပေါက်ပေါ်လို့တယ်နော်ပါပါဗျာအဲ့ဒါတိဖို့ရထေရှားနေရဘလို့နေလဲလို့အခါလေးကလေးလေးပေါ့နော်ပါပါအရင်တရားရည်လေးတက်လိုက်တာပေါ့ပါပါဗျာတရားလေးတက်လို့မျိုးမြင်လာလေးရမနေဘူးလားနေပါဗျာမြင်လာလေးရပြုံးလာတယ်နော်ပါပါဗျာနောက်တကတန်ဖြာရည်တက်လိုက်တာပေါ့ပါတရားရင်မှဲ့ပြီးတော့မညှို့ဘူးလားညှို့ပါဗျာတို့တယ်မြင့်တာကြီးကမူပြောင်းမလာဘူးလားပြောင်းပါဗျာမြင့်တာကြီးရှုံမလာဘူးလားရှုံလာပါဗျာနောက်တကတက်မလို့ရမ်းပြေးတယ်ပါဇက်ပိတ်ထားတယ်ပါပါဟာဟာဟာပိတ်ထားတော့လားပါပါအဲ့ဒါကလေးကမတိဘူးလားတိတယ်လားတိပါဗျာဘလို့နေတယ်လဲလို့မေကလေးကပြောနေမှာမလားမပြောနိုင်ပါဘူးဗျာမတိဘူးလားတိတယ်လားတိပါဗျာပြောကြရှိရလားမရှိပါဘူးဗျာဓမ္မဆိုပြောကြမရှိဘူးပါပါပါဗျာလက်ပိတ်ကြည့်နေရုံလို့ဆွမ်းလမ်းအပြင်မပြေးဘူးလားပြေးပါဗျာအဲ့လိုလေ့လာဖို့လိုတာပါပါဗျာသိတယ်နော်ပါနာမည်တက်စားရှိသေးရလားရှိပါဘူးနာမည်ပြင်းညက်တက်ရတာကွယ်ပါပါသဘာဝပြင်းညက်ပါသမှုတိပြင်းညက်ပါ
Si si bom gong. Ah ba ya. Lu ga tu bu di tin nyen no. Ah. Sin ga ta bawa tin nyen no. Ah. Atan ga ta bawa tin nyen no. Ah. Anen ga ta bawa tin nyen bo. Ah. Wisa mana tin nyen lo kho de. Ma ba. Po ko ta na a wisa mana tin nyen lo kho de. Ma ba. Ai lo le la bom gong. Ah. Le la ja. Ma ba. Ai ta pa mai cha cha ti on lo ta ya ho wa da. Ma ba. Ta si wen de ta na le ji mo sa lo ho de khanya lo. สาปริสัตตุปัตติโนขะยะโนบลูบาติติไม่จุกขึ้นแค่นาปริสัตตุปัตติก็ติมาติติจุกมั้ยเนี่ยจ้าอ่าเล่นน่ะบ่มองกองอ่าครับๆนะจะมิสิมานามานะค้องมาสาได้กะเลยมาที่จะกะโกมาเอ้อล่ะเปลี่ยนสะดวาระหุเตงาบอกเป็นครับ6บอกหมู่งาบอกครับ6บอกก็ล่ะอกุมะเมียนยะมะจ้ายะมะนันยะมะซ้ายะมะที่ยะมะด้วยอ่ะตอนเล่น โพรงอ่ะเมียนผู้ดาโพรงอ่ะเจียผู้ดาแหนผู้ดาซาผู้ดาที่ผู้ดาตุ้ยได้กันบ่ฮู้ล่ะครับเอ้อล่ะมันน้อมาผิดตาครับสิก็บ่ก้องล่ะครับเอ้อล่ะยกมาแหนน่ะมาดิผิดตาครับแต่มันน้อจุตะมองตักเด้ลุบ่ฮู้ล่ะครับเอ้อล่ะก็เจียนที่เสือบ่ดาครับเล่ล่ะบ่มองก้องล่ะครับงาบอกก็จีซุปิดาครับเอ้อล่ะเล่ล่ะบ่มองก้องมุล่ะเอ้อล่ะล้วยฉิดดีกว่าเนาะ เส้นตาเส้นตาละลูกละละไม่ขอพูล่ะอ๋อครับเอ้อล่ะล้วยฉิดดีกว่าจ้ะครับๆครับพี่มาเป็นนานเนาะครับๆแต่กะเลียก็เปลี่ยนไปแล้วญัญนาจิก็เปลี่ยวมะล่ะเนาะเปลี่ยวครับตาเจ้ามาแล้วผ่องเปลี่ยนเนี่ยตัวเนี่ยตีได้ตัวก็ขันธ์มาจะชะฉิเตียน่ะไม่ใช่หรอกครับผ่องเปลี่ยนแล้วตัวตีได้ตัวเนาะครับๆเอ้อล่ะนามเนี่ยอนุโมทเต็ดพี่แล้ววิสามานะเปลี่ยนแยกอเนเนี่ย มาเลยเปาะเลยปูเลยเอ๋เลยถอกกันลงชาเลยไม่เกี่ยวอ่ะพุ่นน่ะเกี่ยวอ่ะดิกว่าจ้ะครับๆเออรู้สิติบ่มองครับๆอ่ะล้วยฉิดดีครับๆตีเบ้ลงมองบ่ล่ะครับๆตะแกตีได้ปู่ก็สิ้นน่ะเนาะครับๆเดี๋ยวนี้ก็ข้อกันลงมาตะมีซาเอ็มตันฉิดนี่แหละตะมีซาบ่ครับๆเออยกสิ้นนี่ก็แลอะตันอะละซะลงหละซาวันนี้ก็แลผู่ลงเลยเปาะไปซาปูเลย ขี้ติญจังก็เลยบ่ล้วนอมิวตาเนี่ยอลวนฉิอลวนเคียนอลวนเย็นนี่แต่นี่แต่ไหนจ้ะเนาะคณะคณะเลยเบญจ้ะเนาะญาติมาเปี่ยวจ้องมาโหลพ่อบ่ฮู้เลี่ยวเดินนโลตู้เยวาหะยะปี้เนี่ยซ้องแตกกะแตกตาโกมาๆเอ้อแต่นี่จ้ะเนาะสึกแท้กะซ้องสึกดิปอวิ่ลงมามีตอกลาวะดาเนาะมาๆเอ้อนี่แหละก็เนาะบะจัดแท้พ่อๆๆๆเนี่ยตอกลาขึ้นแล้วดาบ่ อันนี้เนี่ยสวยพี่กรรมนี่เออตู้ฉิดแต่ยีซ่าฮะเอ้อแต่อัดแตกกว่าพี่แต่ค่ะฉิดแต่สึกฉิดเตี้ยมาใช่ครับครับอเปกกว่าตีดิเนาะครับๆเออแต่อเปกกว่าไม่ด้วยกันอมตันฉิดตาบ่ครับๆครับอเปกกว่าด้วยแต่ฉิดแต่สึกฉิดเตี้ยมาใช่ครับครับองค์ก็ไม่รู้สนิทอยู่อีปมาณะตัวขันธ์อเปกกว่าตีปุรุเลยครับๆครับนี่ล่ะบ่มองครับๆเออรู้สิเตี้ยจ้า ขันธ์นามมิสิตาอนาลยากาสะ6ดวงมาจี้ฉินโลจี้ชูกองตะบะล้วยนี่ล่ะควรมาๆครับนะลงตื้นมาแล้วตะบอจ๋าเนี่ยไม่จ๋าล่ะผิดทางมาๆครับลงตื้นน่ะแหม่มเลยซะชูกองตะบะล้วยดิมาๆครับแต่เหลียนนี่ปัดติปี้แล้วมาตะเงินเนี่ยขี้ตั้วจ๋าบ่มาๆครับขี้ตั้วเนี่ยกะจ๋าโหอ่ะเฮ้งกว่าต้งขึ้นเล็กขึ้นแล้วเตยท่าเลยเนาะมาๆครับแต่ตะขึก ก็จะคึกกะมิวติขัดท่าน่ะมาๆถ้ามิวติท้องแล้วเนี่ยจิมท้องแล้วขัดท่าแล้วมิวติเนี่ยมามั้ยมาเนี่ยครับมิเนี่ยอ่ะมิวติอ่ะเราไม่เนี่ยพุ่นเนาะมาๆเสร็จแต่บอกว่าเปี่ยวกันแล้วมาๆเปี่ยวปุ๊กวยเอ้อแต่มาสั่นแล้วปุ๊กก็เอ้อแต่ปุ๊กก็แหน่ปิ๊ดแล้วเล่ต้องจ้องแหน่ปิ๊ดแล้วล้วยชาแล้วดาบ่มาๆเสร็จแล้วเนี่ยเปลี่ยนปิ๊ดแล้วไม่ทวยปุ๊กหรอกทวยครับมีดิต้องถั่วล่ะแค่ล่ะมาๆเสร็
ဆက်တဲ့တဲမှာသိုးတာပါလားမှန်ပါပါဘုရားဆက်တာပဲရှိတယ်နော်မှန်ပါအဲ့တော့သိုးကောင်းတော့ဘာလွဲ့မလွဲ့သိုးတာနဲ့ကောင်းတာကိုယ်စိတ်မှာဖြစ်တာမှန်ပါလုံးသွင်းမှားလို့ဖြစ်တာမှန်ပါဆက်တဲ့တဲမှာသိုးကောင်းတော့ဘာမပါဘူးမှန်ပါဘုရားအဲ့ဒါသဘာဝရှိသေးပုံမကောင်းလားမှန်ပါဘုရားအဲ့ဒါဆက်တယ်လို့ဆက်ရဇေဝမဉာဏ်နဲ့တရားမြတ်နော်မြတ်ပါဆက်တဲ့ရဒါကယုတ်တရားမြတ်နော်နည်းအောင်
นิสสานะอนิสสะอนิสสะอนิสสะมันเนี่ยชินญาติฉันตาได้เตียละเส้นเนี่ยเส้นเนี่ยเตียทุกข์ก็ไม่รู้ทุกข์ครับถูกครับเนี่ยเอาเป็นดูสิเนี่ยใช่ครับแต่ตัวรู้ตัวแล้วกันอาจารย์ก็ไปแล้วอันนั้นด่ารู้มั้ยครับอนิสสะทุกข์อนัตตาบ่ครับกูก็รู้ดีเลยรู้มั้ยครับฉันตาได้เตียละเส้นเนี่ยใช่ครับติเตียนก็หนีออกจาก แต่อนิจจาด้วยกันแนวคือดีแล้วดุขะด้วยกันแนวคือดีแล้วอนัตตาด้วยแนวคือดีอนิจจาเนี่ยแนวเนี่ยเป็นชาพรมรู้ล่ะดุขะเนี่ยแนวเนี่ยเป็นชาพรมรู้ล่ะอนัตตาเนี่ยแนวเนี่ยเป็นชาพรมรู้ล่ะอนัตตาเนี่ยแนวเนี่ยเป็นชาพรมรู้ล่ะปิรณปริญญาอนิจจาดุขะด้วยเลยเนาะแนวก็ด้วยกันรู้ด้วยได้ล่ะอนัตตาด้วยล่ะญมาก็ด้วยล่ะ 30 องค์ด้วยเนี่ยปรมัตถ์ปัญญาปีญญะนี่ปรมัตถ์ปัญญาแล้วก็ปรมัตถ์รู้ว่าปีญญะแล้วก็ปีญญะต้องเสร็จลงปีญญะเนาะแล้วก็ปรมัตถ์บ่จองปรมัตถ์ก็เลยบรรลุว่าตมุตมุขอจึงโลกแล้วก็เปลี่ยนแล้วปรมัตถ์บ่ชื่อสิบ่บ่ก่อนอนิจจังทุกขังอนัตตะก็แนวคือเตียนเนาะปีญญะปริญญาอนิจจังทุกขังอนัตตะสุรตัวเพียบๆลงมาบ่ครับมาเทศน์ ခန္ဓာမှာရှားခြင်းလို့ရှင်းတယ်လို့လို့တခြားတွေ့တယ်ရှင်းတယ်လို့အမှန်သိပြီဆိုရတာဘုရားညက်မှန်ပါဘုရားဒုတိယဆေးပြီးတော့ကြိုးစားကြည့်ဖြစ်ဖြစ်ပဲမတွေ့ဘူးတွေ့ပါတယ်ဗျာဟာသစ္စာမှန်ပါဘုရားဒုတိယကြာတော့ခါအတိညာဉ်ကနည်းနည်းရင့်လာပြီနော်မှန်ပါလောကရုပ်ပြောင်းမှုမြင့်မှာပြီပေါ့မှန်ပါခန္ဓာကလွတ်ခြင်းနဲ့စိတ်တွေမှာပေါ့နော်ပေါ့ပါဗျာကြွတ်ခြင်းနဲ့စိတ်တွေမှာပေါ့နော်
ทำไมต้องลาล่ะเนาะปริตติ4ต้องบ่เมษะเปียเตียฮ้อล่ะเนาะครับเตียนารุงสุรอกทำไมต้องลงไม่ใช่กูบ่ครับส่งยินเนี่ยเตียนานี่ล่ะบ่ครับเตียเวซ้องตลอดต้อดำเป็นดีเด้ครับปริตติ4ต้องก็เที่ยวกว่าไม่ดีกูบ่อย่างนี้เมษะมีอุเซ็งก็ลาล่ะโหครับอลามาต้องเดินล่ะครับสารุรก็ตัดไปล่ะบ่ อาจารย์ก็อตุตุจิอาจารย์ก็อาจารย์มาต้องกินน่ะบ่ท่านเอาญาณไม่ออกผู้บ่ตุบ่าพุทธะเวขันธ์ญาณนี่เหรอตะเม็ดตะโกอยากตั้วล่ะครับนอกตะบุกตะกาตะฮ้อบ่าอุลุเตียมันต้องบ่ล่ะครับตาวะดิฤทธิ์ตัวเจ้ามาดูปริตตะเนี่ยปริตตะตะยอกนี่พี่เนาะครับเอ้อนี่มาตะนี่ต้องมาตะเม็ดต้องตุบ่าพุทธะจะมาเตียต้องมาแล้วไม่เห็นจ้าบ่ล่ะเจอจ้าครับเมษาจะไม่หุกดอกมาเปียวก้องน่ะบ่ครับตุบ่าพุทธะอู้ป่วยมาเตียปอกล่ะไม